တော့ကျွန်တော်တို့အခုလက်ရှိပေါ့ဒီတက်ကဟိုဟာပေါ့အခုတောက်လျှောက်နေလေဒီကျွန်တော်လုံးလုံးကြီးတွဲလို့ရပါလားပြီးတော့တက်ခွက်ရဲ့ကိုယ်ညမှာပါပေါ်ရတယ်သူကဟိုဟိုဟာပေါ့တော့စဉ်းစားနေတယ်ဆိုတော့အဲ့အကန်အပိုင်းမှာပေါ့အဲ့ဒါကြတော့လေဟိုသူတို့တက်မတော့အပိုင်းနေတယ်သူတို့မှလည်းပဲသူတို့ရဲ့အကြည့်ခဲ့တယ်ဒီကြီးတွေရှိကြသေးတာလေပြတ်တော့ဒီနိုင်ပြီးတဲ့ပုံတော့ဒီပြီးတော့အကောင်းဆုံးအဖြစ်တူရောရလာမိမယ်ဆရာတို့အရင်ကြည့်ရလေ။ဘာဖြစ်လို့ဆိုတော့ဟိုကန့်ွက်တယ်ဆိုတာလည်းပဲရှင်းပါတယ်။လုံထုံးလုံပြီးနဲ့မငြင်းငြင်းဘူးလို့ထင်နေတဲ့ကန့်ွက်တာလေ။အဲ့တော့ထောက်ခံဆွေးနွေးကြတဲ့လူတွေလည်းဘာကြောင့်မလို့လုံထုံးလုံပြီးနဲ့ညီရဆိုတာလည်းထောက်ခံကြတယ်။ကိုကိုရင်ကလည်းဒါလုံထုံးလုံပြီးနဲ့အညီပဲတင်ပြခဲ့တယ်လို့ပြောပြခဲ့တဲ့ခံစားချက်ရှိတယ်နော်။အဲ့တော့ဒါဥပဒေကြောင်းရလည်းလုံထုံးလုံပြီးနဲ့အညီတင်ခဲ့တဲ့အတွက်ကြောင့်ဟိုလို့လည်းပဲအတီးဖြစ်သွားတာ။အတီးဖြစ်သွားတဲ့အတွက်အကျိုးများကဘာရလာလဲ။အလုံးအလေးမျိုးလင့်နေကြတယ်ဖြစ်သင့်ဖြစ်တိုက်တဲ့အချိန်မှာပြောင်းပြပြောင်းတဲ့အချိန်မှာပြောင်းမယ်ဆိုရင်ဘာတွေကိုဘယ်လိုဘာတွေကိုပြောင်းမလဲဘယ်လိုပြောင်းမလဲဆိုတာအစုခွဲအကြီးအကဲပါလာချိန်ထိလို့ရတယ်တိုင်မြင်လို့ရတယ်ဆွေးနွေးမှုနိုင်လို့ရတယ်အဲ့ဒီအချိန်မျိုးတွေရလာတဲ့အတွက်တော့အလုံးပူပေါင်းပေါင်းပြီးတော့ဆွေးနွေးကြမယ်ဆိုရင်ချိန်ကြီးကြမယ်ဆိုရင်အတင့်တော်အတင့်တော်ဆုံးပေါ့နော်ဖြစ်နိုင်ခြင်းအရှိဆုံးရလတ်တစ်ခုရလာလိမ့်မယ်ဆိုတော့ပြောလို့ရတယ်တကယ်လက်တွေ့မှာကျတော့လေခုချိန်ဒီတက်ကအလုံးလေးသဘောထားရှိတယ်ဒီလမ်းကြောင်းကဘယ်လိုဘယ်လိုနဲ့ဖြစ်လာမလဲ။ဘယ်လိုခက်ခဲနေလဲရှိနေလဲ။ဟိုနိုင်ငံရေးရတကယ်ပြောမယ်ဆိုတော့လွယ်ကူလို့လုပ်ရတဲ့အနေထားမျိုးနိုင်ငံရေးမှာမရှိဘူး။လွယ်ကူလို့လုပ်နေတာမဟုတ်ဘူး။လုပ်ရမှာမို့လို့လုပ်နေတာပဲ။အဲ့တော့လုပ်ရမှာမို့လို့လုပ်နေတာကအပြန်အလှန်နားလည်မှုရှိတာကိုအစီအပြုပြီးတော့ချုံနေတာပဲ။နားလည်အောင်ဖြေနိုင်မှုအခြေအနေတွေ။တော့အဓိကကြပါ။အကောင်းဆုံးကတော့ဗာလဲဆိုရင်ဟိုချင်းပြန်သူနဲ့ကိုယ်နဲ့ကြားထဲမှာသူ့ပဲကိုယ့်ပဲဆိုတဲ့အတိပက္ခမျိုးကိုစဉ်းစားရတယ်သူရောကိုရောအကောင်းဆုံးဖြစ်အောင်မလုပ်မလဲလို့စဉ်းစားနိုင်နိုင်တိုင်းပြည်တော့ကောင်းတဲ့ရလက်တွေပဲထွက်လာလိမ့်မယ်ဟုတ်ကဲ့ဆင်းရဲရောတက်လာပါလာလို့ယူဆဟုတ်ပါဘူးလို့ပါလာမလို့ယူဆလာမယူဆလာဆိုတော့သူတို့လူကြီးတွေနဲ့တိုက်ရနေတာကိုကမသိဘူးဟုတ်ကဲ့ဟိုကျွန်တော်နေနေပြောမှာပါလာသင့်တာပါလာသင့်တယ်ဘာလို့ဒါအင်တာအရေးကြီးတယ်လေဟိုဒဂရန်ကြတော့တက်မလို့အမျိုးဘက်ကပြောနေတယ်ဆိုရင်ဖွဲ့စည်းပုံချိန်ကြောင့်ဒီဟိုကာကွယ်တင်းတင်းဆောက်ရှောက်ဖို့တောင်းနေတာဒါကြောင့်မလို့ကျွန်တော်ဆွေးနွေးရရပြောတယ်ဖွဲ့စည်းပုံချေကောင်ဒီကာကွယ်ရေးဆောက်ရှောက်တယ်ဆိုတာရှိနေတဲ့တမိုင်းပြည်အခြေအနေအခုမျက်မှောက်နိုင်ငံတော်ရဲ့အခြေအနေအခုရှိနေတဲ့ကမ္ဘာကြီးအတော်နေတဲ့ထွန်းတောင်းဆိုနေတဲ့အခြေအနေမျိုးနဲ့လိုက်လျောညီတူဖြစ်အောင်ရှင်းသာအောင်ပြုပြင်ပြောင်းလဲပေးလိုက်မယ်ဆိုရင်ဒီဖွဲ့စည်းပုံချေကောင်ကရှင်းသာတော့မှာအဲ့လိုရှင်းသာအောင်တောင်းဝင်ထားတဲ့ဆိုရင်ပူပေါင်းပါမယ်အဲ့လိုပူပေါင်းပါဝင်တဲ့အခါမှာတော့ဘေဟာကတော့ဖြစ်ရင်ကျွန်တော်တို့မပြင်းနေမျိုးလို့ထင်တယ်။အဲဘေဟာကတော့ဘယ်လိုပြင်းတဲ့နေတယ်ဆိုရယ်ပြောဆိုပိုင်ခွင့်ဒါတောက်လို့ကပြင်းတယ်မရလဲရတတ်တယ်ရအောင်လဲယူထိုက်တယ်လို့တော့ဒီလိုပဲပြောတတ်ပါတယ်။